မြင့်မှုမိမိစာပေမှထုတ်ဝေပြီးပတိမျိုးမှန်နှင့်ပတိစေမျိုးရေးဆွဲသောအမတော်မြတ်နန်းတွင်အဆအဆုံးစိတ်တည်းအနှင့်ထူးခြားသောပါရမီရှင်ပါရမီရှင်တူ၏ဏ္ဍဖွင့်ဝါရွှေသောအစင်း၏ညီချင်းချင်းအလင်းနှင်းတချို့ညစ်တန်းကောင်ထက်၌ရှက်ဖြာကျဲပြန့်လျက်မကြမီနေသည့်တစ်ခုကိုဝေးဖွားပြီးတော့မည်အာယုံကိုကျိုးစိုးလက်ကမ်းနေသည်တို့ပြာသူလာဆန်း၏ညစ်လေပြီးစော်ကစားမှုကြောင့်ကောင်းငင်ရန်တွင်နီးကျင်ချင်းတိမ်တိုက်တချို့ဟိုသည်ရွေလျားနေကြသည်မဟုရာညစ်ကဘာကိုနှုတ်ဆက်တော့မည်အာယုံသည်စောင်းလေပြီးချော့မြူဖန်းစားမှုအောက်တွင်မိမ်မူတာယာနေသည်နှင့်ထိုချိန်တွင်ရုတ်တရက်ဂျိန်ငနေမြည်ဟီးလှုပ်ခတ်သွားသည်အတန်နှင့်အတူညစ်ကောင်းငင်တွင်လျှက်နှင့်လျှက်ပန်းတို့ပြူးပြူးပြက်ပြက်လင်းလက်လာကြပြီကောင်းငင်နှင့်မြေကမာသူကြီးအကြားတဟီဟီနှင့်တော်လဲတန်ကြီးများမြည်ဟီထွက်ပေါ်လာကြပြီအချိန်ထဲမှာပင်ဝေငနေလက်ခနေပြူးပြက်သွားသောလျှက်ရောင်အလင်းနှင်းတွင်ထူးခြားစမ်းပြလာသောသရံတစ်ခုကိုတွေ့မြင်လိုက်ရသည်ထိုသရံမှာအမောက်နီနီနှင့်ငွေကြီးနှကောင်းဝေးကင်းစကလေးငယ်အားရစ်ပတ်လျက်ကျိုးနှက်ခတ်တာယာများအလေတွင်ဝဲလေနေသည်ကိုဘိုးတော်မြင်တွေ့လက်ရချင်းပေသည်ပိုး၏ထူးဆန်းသည်မှာထိုးမွေနှကောင်ရစ်ပတ်ထားသည့်တရန်ရှင်လေးမှာကောင်းကင်ရန်ရှိကျိုးနှက်ခတ်တာယာများချားတွင်အတန်ကြာမျှလှက်ပတ်စီမျောရင်းစောင်းညလေးပြေတိုက်ခတ်ခေါ်ငင်ရသူတငိမ့်ငိမ့်နှင့်စီမျောလိုက်ပါသွားပါ၏ထိုစဉ်ရုတ်တရက်မြင်ကွင်းများပြောင်းလဲသွားပြီးသာသနာအဆောက်အဦကြီးများနှင့်တင်းနေတပ်ပဲလာသောဇေဒီတော်ကြီးတစုကိုဖူးတွေ့ထမ်းရသည်အစဉ်စဉ်ပြောင်းလဲဖြစ်သည်လာသည့်မြင်ကွင်းနမိတ်ပုံရိပ်များကအနာဂတ်သာသနာတွင်အထောက်ပံ့ဖြစ်လာစေမည်အတိတ်နမိတ်ထူးများလေလာမကြပါငွေနှကောင်ရစ်ပတ်ပွင့်ချီထားသည့်ကလေးငယ်လေးမှမြင်တွေ့နေရသည့်ဇေဒီတော်ကြီးအားလက်ရည်သုံးကြိမ်ပတ်ဝဲဖူးမြော်၏ဇေဒီတော်ကြီးတည်ရှိရာသာသနာနယ်မြေအတွင်းသို့စီးမျောဝင်ရောက်သွားသည့်ခဏဝင်းကနေရောင်စင်နှမ်းများဒင်းပြာလျက်လျှက်ပန်းလျှက်နွယ်များနှင့်ဂျိန်းကနေမြည်ဟီးထွက်ပေါ်လာသောတော်လဲသံကြီးများအောက်တွင်မြင်ကွင်းအလုံးပျောက်ွယ်သွားပါလေတော့သည်ထိုနေ့ထိုရက်ထိုချိန်ခါဒီက1269ခုနှစ်ပြာသူလာဇန်9ရက်စနေနေ့1906ခုနှစ်ဒီဇင်ဘာ22ရက်စနေနေ့နံနဲ့9နာရီတိတိနေတက်ရေတက်အချိန်ပင်ထိုကဲ့သို့သောအတိတ်ကောင်းနမိတ်ထူးများနှင့်မွေးဖွားလာသည့်ထူးခြားသောပါရမီရှင်သည်ကစိတ်တည်းအနှင့်ထူးခြားသောပါရမီရှင်နန္ဒခီလေးပြောက်တွင်ဘုဒ္ဓထောင်ဖျားကြီးစီမှဆဲလေလှုပ်ခတ်တန်းကျေးစီတန်းလေးများကဓမ္မတေးတန်စင်တပုတ်နှင့်စီမျောလွင့်ပြန်လျက်ဘုဒ္ဓထောင်ဖျားကြီးပရဝံအတွင်းမှာတော့နေနေရရမှရောက်ရှိလာကြသောဖျားဘူးအဖရိကများနှင့်ကြက်ပြဲမကြစီကားလျက်ရှိပါသည်ဘုဒ္ဓတော်ဖျားကိုရှေးရခင်ကမောမသာစကားဖြင့်စိုက်တေးအဟုဝဲ့မိရှိခဲ့သည်ဘုဒ္ဓတော်ဖျားကြီးတည်ရှိရာဘုဒ္ဓထောင်ရက်ွက်သည်ရှေးအတီးဒီကာလကမွန်လူမျိုးများနေထိုင်ရာမောမျိုးကြီးတစ်မျိုးဖြစ်ခဲ့ဘူးပါသည်ယခုချိန်တွင်မူဘုဒ္ဓထောင်စိုက်တေးအဆန်တော်ဦးဇေဒီတော်ကြီးသည်ရွှေရောင်တဝင်းဝင်းနှင့်ရန်ကုန်မြို့ကန်းနားလမ်းနှင့်ဘုဒ္ဓထောင်ဖျားလမ်းဆောင်တွင်တင့်တယ်တပ်ပယ်စွာကိန်းဝတ်စံပယ်လျက်ရှိပေသည်ဘုဒ္ဓထောင်ဖျားသမိုင်းအကြောင်းပြောရမည်ဆိုလျှင်ပါရမီရှင်မာလီအမတော်မြန်နန်းတွေကမပါမဖြစ်ပါရှိရမည်အထူးကသာသနာပြုပုဂ္ဂိုလ်မာလီဖြစ်ပါ၏ဆိုရလျင်အမတော်မြန်နန်းတွေသည်ဘုဒ္ဓထောင်ဖျား၏ဖျားတိုင်ကာမကြီးတယောက်ဖြစ်သလိုစေတနာမြတ်တာကရုဏာလွန်စွာကြီးမားလာသည့်ထူးခြားသောပါရမီရှင်တစ်ပါးဟုလည်းခေါ်ဆိုရမည်ဖြစ်သည်ထို့ကြောင့်လည်းအမတော်မြတ်နန်းတွင်သက်ရှိထင်ရှားမရှိတော့သည့်နောက်ပိုင်းတွင်ဘုဒ္ဓထောင်ဖျား၌နှက်ရုပ်ဖြင့်ထုလုပ်ကိုးကွယ်၍မြတ်နန်းတွင်ဖျားကျောင်းဆောင်တော်ကြီးတွင်ထားရှိခဲ့ပါသည်ထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်ယုံကြည်သည့်မြန်မာနိုင်ငံတွင်နှက်ကိုးကွယ်မှုနှင့်ပတ်သက်၍အငြင်းပွားမှုများရှိနေသည့်တိုင်ယုံကြည်သူအများပြားလဲရှိနေကြပါသည်။သို့သောမြမယုဟာနှစ်များ၏တမိုင်းမှတ်တမ်းများတွင်မူအမတော်မြန်နန်းတွေကိုနတ်အဖြစ်
စင်းထည့်သွင်းထားခြင်းမရှိခြင်းအမတော်မြတ်နန်းတွေကိုတိုင်နှင်းရှင်တိုက်ချို့ဟုလည်းတချို့ကမှတ်ယူပူဇော်အိုးကွယ်ခဲ့ကြသည်ထို့ကဲ့သို့ကိုးကွယ်စည်းကမ်းရာတွင်ယုံကြည်သူများအကြား၌ထူးထူးခြားခြားဆုတောင်းပြည့်သဖြင့်လည်းအမတော်မြတ်နန်းတွေ၏ဂုဏ်သတင်းကပြန့်နှံ့ကြော်ကြားလာခဲ့ပါ၏ဟုတ်သည်တစ်နှစ်ထက်တစ်နှစ်ကတော်ပွဲများကမယုံကြည်နိုင်လောက်အောင်တိုးတက်များပြားလာသည်ကိုကြည်ချင်းအဖြစ်မတော်မြန်နှန်းတွေပေါ်ယုံကြည်မှုမြင့်တက်လာခြင်းပင်မဟုတ်ပါလားထို့ယုံကြည်ကိုးကွယ်ချသူများတဲ့တွင်လစဉ်မပြတ်တမ်းကတော်ပွဲဆက်တာသူဒေါ်စောမြတ်ွယ်ကမူသူ့ကိုယ်သူနဂါးတိုင်းမှလာသူဟုယုံကြည်သလိုနဂါးမေတော်ကြီးနှင့်အမတော်မြန်နှန်းတွေတို့ကယင်းသည်ကျွမ်းဝင်သူများဖြစ်ရာအမတော်ကိုထူးထူးကဲကဲယုံကြည်သူအမျိုးသမီးကြီးလည်းဖြစ်ပါ၏ဟုတ်တယ်အမတော်မြန်နှန်းတွေကိုပွဲပေးပြီးတာနဲ့တပြိုင်တည်းအကုန်အောင်မြင်တယ်ဘာလို့လို့အားလုံးအောင်မြင်တယ်လေအဲ့ဒါကြောင့်လဲအခုလိုလစဉ်မှန်မှန်အမတော်ကိုယုံယုံကြည်ကြည်နဲ့အဋိဌံအောင်ပွဲတွင်လာပြီးစက်တာပေးရတာပေါ့နော်အမတော်မြန်နှန်းတွေကိုမပြောသုံးပြီးအုံဒီတလုံးတပြေကွက်တွေပါရှိတဲ့ကတော့ပွဲနဲ့အမတော်ရဲ့နှစ်ဖူးမှာထိကက်ပြီးကိုဖြစ်ချင်တဲ့လိုချင်တဲ့ဆန္ဒကိုနှုတ်ဖျားကနေတီတိုးရွတ်ဆိုပြီးဆုတောင်းရင်အောင်မြင်တယ်လေဒါကြောင့်အမကတော့ယုံကြည်တယ်လစဉ်လာတိုင်းအမြဲမပြတ်ပွဲပေးပူဇော်ပတ်တာတဲ့ညီမတို့ရေယောဂီအောင်ဝတ်စုံနဲ့အကားဖြူဖြူရှမ်းစကားတန်ဝဲဝဲအသက်50ခန့်ရှိဒေါ်စောမြွယ်ကသူ့အနည်းရှိအမျိုးသမီးတစုအားရှင်းပြပြောဆိုနေပါ၏ငါညီမတော်တို့သိအောင်ထပ်ပြောပြရရင်အမတော်မြန်နှွမ်းနဲ့စီကိုနိုင်ငံကျော်ရုပ်ရှင်မင်းသားမင်းသမီးအားလုံးနှိပါလာကြပြီပွဲပေးဆူတောင်းလေးရှိကြတယ်ငါတိတလောက်ဆိုရင်ထိုင်းယူရီးယားကဘုံမူကြီးဘိုးချုပ်ကြီးတွေနဲ့ဖျားဖူးဖွဲ့တွေတောင်အမတော်မြန်နှွမ်းနဲ့စီကိုရောက်လာကြပြီယုံယုံကြည်ကြည်နဲ့ပွဲပေးပြီဆူတောင်းသွားခဲ့ကြသေးတယ်မယုံမရှိနဲ့ညီမတော်တို့ရင်မိုးကုတ်ကကြောက်တွင်းတထေးကြီးတွေကအစာကြောက်အောင်လို့ဆိုပြီးမကြာခဏအဋိဌံအောင်ပွဲတွေနဲ့အမတော်စီပွဲလာပေးလေရှိသေးတယ်နော်ဟုတ်သည်ဒေါ်စောမြွယ်ပြောတဲ့ကဲ့သို့တချို့အဋိဌံအောင်သူများကလည်း၃၄ချိန်မကအမတော်မြန်နှန်းတွေထံလာရောက်၍ပွဲပေးပူဇော်လေးရှိကြပါသည်ယခုအမတော်ရှေ့မှောက်ရောက်ရှိနေသည့်တောက်ကြသားသမီးသည်အဋိဌံအောင်သဖြင့်ဒုတိယအချိန်မြောက်ထပ်မံ၍အဋိဌံအောင်ကတော်ပွဲဖြင့်အမတော်အားပူဇော်ကတော်ခြင်းဖြစ်ပါသည်ထိုကဲ့သို့ပင်တိုက်တာအိမ်ချမ်းမြေအယောင်းဝယ်များတားဆုပန်ကြသူများနှင့်အကြံစီအောင်မြင်ကြ၍မတော်ထံအဋိဌံအောင်ပွဲများကတော့ပွဲများဖြင့်ဆက်ကပ်လှူဒန်းကြတဲ့သာသမီများကိုလည်းမတော်မှဆောင်းမကြည့်ရှုစောင့်ရှောက်ပေးပါရန်ကာယကံရှင်များကိုစားစူတောင်းရွတ်ဖတ်ပူဇော်ကြတော့ပါတယ်မတော်ဘိုးတော်ဖျားမှာတာဝန်ကျနိဗ္ဗာန်တော်တူဦးစူတောင်းရွတ်ဖတ်တန်ကလည်းကျောင်းဆောင်အတွင်းဝယ်ပဲ့တင်စီမျောနေပါ၏ကတော်ဝဲပေးသူများနှင့်အဋိဌံအောင်ကတော်ဝဲပေးကြသူတိုင်းနေနံများကိုရွတ်ဆိုတိုင်တယ်ကကျမ်းမာရေးစီးပွားရေးလူမှုရေးကိစ္စများနှင့်အလုတ်ကိုင်းအယောင်းဝယ်အကျဉ်းစီများအောင်မြင်ပါစီကြောင်းတာဝန်ကျနိဗ္ဗာန်သောတဦးကရှေ့မှရွတ်ဆိုတိုင်တယ်ပေးသည်ကိုနောက်မှထက်ချက်မလွဲလိုက်ဆိုရင်ဆူတောင်းပွဲကျင်းပနေကြသည်မှာဘုဒ္ဓတော်ဖျားရှိမြန်နန်းတွေဖျားចောင်းဆောင်ကြီးတွေနှိမ့်ဆဒူဝတွေ့မြင်ကြားသည့်နေရသည့်မြင်ကွင်းပင်ဖြစ်ပါတော့သည်မြေမုံမမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်နှင့်ပကြီးဇေမျိုးရေးဆွဲသောအမတော်မြန်နန်းတွေအကြောင်းတစေတစောင်းသမိုင်းဝင်ဘုဒ္ဓထောင်ကြိုက်တေးအပ်စံတော်ဦးဇေဒီတော်ပရဝံတွင်ရှိမြန်နန်းတွေဖျားចောင်းဆောင်အနီးတွင်အုံငပြောပွဲများနှင့်အချားလူဝဲပစ္စည်းများရောင်းချသည့်ဈေးဆိုင်တန်းများကလည်းတတိတန်းကြီးရှိနေကြပါ၏။ဘုံဒီတလုံးမပြောသုံးပြီးနှင့်တပြေခက်များပါရှိသည့်တာမန်ကြော်ပွဲတပွဲလျှင်ချက်9000မှတောင်းကနန်းနီးပါးအထိရှိတတ်သလိုအထူးတလည်းစီရင်ထားသည့်ရွှေပိန့်ချမပြောသည့်ရွှေပိန့်ချအုံဒီမပြောသည့်ပွဲများဆိုလျှင်ငွေချက်2000မှ4500အထိတန်ကြီးရှိကြပါသည်။ထိုများသာမကသည့်ရောဘကြီးတပွဲနှင့်အတူနွားနို့ပဲနို့ဘူးများအမွေးနဲ့သာများနဲ့ညာစင်းရောင်ခြုံလွာတဲ့ဘက်များပါအ
အလိုဆန္ဒရှိသမျှစိတ်ကြိုက်ကြောဝဲများထိုးမီဆိုလျှင်ဝေကျက်တသိန်းနီးပါးခန့်ကုန်ကြမည်ဖြစ်ပါ၏ထိုကဲ့သို့သောကြောပွဲများကကာမန်နေ့ရဲ့များ၌ဆိုလျှင်ပွဲ900ခန့်မြသာရှိတတ်တော်လဲအခါကြီးရကြီးများနှင့်စနေတနင်္ဂနွေနေ့များတွင်မူထူးထူးခြားခြားပင်ကြောပွဲအရေးအတွက်ကတထောင်မှ3000ခန့်သည့်များပြားစွာပွဲထူးပူဇော်ပသကြသည်မှာအမတော်မြန်နှန်းတွေ၏ထူးကဲသောပါရမီစွမ်းအားကြောင့်လေလာဟု၏ရန်ကုန်မြစ်ကိုဖြတ်ကျော်တက်ခိုက်လာသောညနေခင်း၏လေပြင်းကြီးကဘရင်းမောက်တကားစီကိုတိုးဝေလှုပ်ခတ်စော်ကစားနေသည်တို့ဒေါ်စောမြနယ်ကပြတွင်ဝါမှတွေ့မြင်နေရသည့်ဘိုးတထောင်စီတော်မြတ်ကြီးကိုမျှော်ငေးဖူးမျှော်၏မတူမတူသိအောင်ပြောရမယ်ဆိုရင်အမတော်မြန်နှန်းနယ်ဟာဘာသာရေးသာသနာရေးကိစ္စတွေကိုတဆိုင်မမက်စောင့်ရွက်ခဲ့တဲ့ပါရမီရှင်တဦးပေါ့ကွယ်တကယ်တော့အမတော်မြန်နှန်းနယ်မှာတာမန်လူသားတွေမယုံကြည်နိုင်လောက်တဲ့ဂါမီယဆန်းဆန်းထူးခြားတဲ့ပြည့်ရက်တွေအများကြီးရှိတယ်လေငကားတိုင်းမှလာသူဟုသူကိုယ်သူအမြဲတမ်းယုံကြည်စွာပြောဆိုနေသည်တော်စောမြန်ွယ်ကရှမ်းပြည်ဘက်မှရောက်လာသည့်သူဤတူမာလေးများကိုအမတော်မြန်နှန်းွယ်အကြောင်းရှင်းပြပြောဆိုနေခြင်းဖြစ်သည်ဒါဆိုရင်အမတော်မြန်နှန်းွယ်ဟာငကားတိုက်ကလာတဲ့တိုင်နှင်းရှင်မင်းသမီးလေးဆိုတာရောဟုတ်လားတော်လေးတချို့ယုံကြည်သူတွေကတော့အမတော်ကိုတိုင်နှင်းရှင်တိုက်ချုံလို့ယုံကြည်ကိုးကွယ်ကြတယ်တိုင်နဲ့ဆက်နွယ်သူတွေဆိုရင်တိုက်ကျိုးဖြစ်ဖို့အသက်ဆက်ဖို့ဆိုပြီးအမတော်စီရောက်လာကြတယ်ကွယ်ဒေါ်လေးကတော့အမတော်မြန်နှန်းွယ်ကိုယုံကြည်စိတ်ကဲ့သူပြီးပြီးငကယ်တိုက်ကနေသာသနာပြုဖို့ရောက်လာတယ်ဆိုတာလက်ခံနေခတ်တာကတချို့ဖြစ်ရက်တွေကရှင်းပြလို့မရအောင်မယုံကြည်နိုင်စရာအကြောင်းတွေရှိနေတယ်ကွယ်တကယ်လက်တွေ့ပြောနိုင်တာတခုကတော့ဟောရီဘိုးတထောင်ဖျားကြီးမှအမတော်မြန်နှန်းတွေရဲ့အမကန်းကုသူအလူဒါနတွေဟာဘုရားဒါယိကာမကြီးတို့တောင်ဟောဆိုလို့ရတယ်ဒူမာကြီးရဲ့ဟုတ်သည်1943ခုနှစ်ဒုတိယကဘာစစ်အတွင်းကဘုံတံကြောင့်ပြိုကျပျက်စီးခဲ့ရသောဘုဒ္ဓထောင်ဘုရားကြီးပြန်လည်ပြုပြင်ရတွင်အမတော်မြန်နှန်းတွေမှရွှေငွေကြောက်တံပရမများနှင့်ဗုဒ္ဓရုပ်ပွားတော်မြတ်တစုပါထဲ့ဝင်လှူဒန်းခဲ့သည်မဟုတ်ပါလားတော်စောမြန်ွယ်ဤစကားများကိုနေဟိနုညီမနှစ်ဦးကလည်းစိတ်ဝင်တစားနားထောင်နေပါ၏အဲ့ဒီနေရာမှာအကြောင်းတိုက်ဆိုင်လို့ဟောဒီဘိုးတတော်ဘုရားကြီးနဲ့အမတော်မြန်နှန်းွယ်တို့ရဲ့ထူးခြားလာတဲ့ပဋ္ဌာန်းဆက်ဖြစ်စဉ်တစ်ခုကိုဒေါ်လေးပြောပြရအောင်မယ်အဲ့ဒီတကယ်ဖြစ်ရမှာမြမပြည်ရဲ့သာသနာမှာနာမည်ကြီးတဲ့ဆရာတော်ကြီးတပါးပါဝင်ပတ်သက်နေပြန်တယ်အမှန်တော့ဒီလိုထူးခြားဖြစ်စဉ်တွေဟာဘဝအဆက်ဆက်ဖြတ်တန်းလာခဲ့ကြရတဲ့ပဋ္ဌာန်းဆက်တွေရဲ့ပါရမီထူးတွေပေါ့သူမကြီးပြောပြပါတော်လေးရဲ့နန်းရင်လဲထူးခြားလာတဲ့ပါရမီရှင်အမတော်ညာနန်းွယ်အကြောင်းကိုအတွင်းကြကြသိကျင်ပါတယ်အမျိုးသမီးတယောက်ရဲ့သူမတူတဲ့ထူးချွန်ထမြန်မှုတွေအလှအတန်းရရောမှုတွေထူးခြားတဲ့ပါရမီအစွမ်းတက်တည်တွေနဲ့မယုံကြည်နိုင်စရာဘဝအဆက်ဆက်ကပဋ္ဌာန်းဆက်တွေအကြောင်းကိုလည်းနန်းရင်စိတ်ဝင်စားမိပါတယ်တော်လေးရှင်းအောင်ရည်ကျေးမှုသမိုင်းဌာနတွင်တာဝန်ထမ်းဆောင်နေသည့်တူမာကျော်နန်းရင်ဤတောင်းဆိုမှုကြောင့်ဒေါ်စောမြန်ွယ်မှာအသာအရာပြုံးလိုက်ရင်သူတို့နှစ်ယောက်နဲ့မျက်နှာချင်းဆိုင်ဆိုပါထက်တွင်ထိုင်လိုက်ပါ၏ပြောရရင်တော့ဇက်ကျောင်းကတော်တော်ရှင်မဲ့တူမာကြီးရင်အဲ့ဒီအချိန်တုန်းကဆိုရင်ဘိုးတထောင်ဖျားမှာတော်တော်လေးလှုပ်ခတ်သွားစေတဲ့သတင်းဖြစ်ရတစ်ခုပေါ့လေဒီတက်ပူပြီးထူးခြားတုန်လှုပ်စီတာကတော့ဒီဖြစ်ရမှာနမ်းမီကျော်အထင်ကရဆရာတော်ကြီးတပါကိုယ်တိုင်ပတ်သက်ဆက်နွယ်နေလေတော့ဖျားကောဘကလူကြီးတွေကအစအံ့ဩတုန်လှုပ်ကြတာပေါ့ကွယ်ထို့နောက်မှာတော့အမတော်မြန်နှန်းတွေဤမယုံကြည်နိုင်ပွဲရာအံ့ဩထိတ်လန့်ပွဲရာရင်သိမ့်တုံတကယ်ဖြစ်အမှန်ဇာကြောင်းတွင်နန်းရင်တို့ညီမစီမျောလိုက်ပါသွားပါချီတော့သည်
มันมีในที่ประทันเสียงมีเนี่ยด้วยส่งเจ้าเช่นอ่ะท่องกูว่าเลือดสิคุณเนี่ยยามานี่เงี้ยรุ่นไหลยี่ยาปีศาจกาละแต่เมื่อไหร่ยาเรนนั้นมีตัวจริงจริงมาสู้ยิ่งได้เสียรอยที่เดิมมาเรียมอยู่ในปอบปองนี้ตัวเช่นกาลาเล่พี่ไปยันนี่คือแต่เสียเสียกูเสียปอบปองมีสูรีที่มีจ้าไปเลยมีทุกเพียงทุกเกิดตัวไว้จากเสียรอยที่เดิมอ่ะพี่ ยองจีกูเกจ้าดูมีอาพี่ในงานวันจีเกมีอันนี้มีดูยาสาไปมาวันจีมีปุ๊บจะเสียมีอาที่เป็นยองจีจ้ากูเกสิกะจ้าดีแต่ในตอนนั้นเขียนตะคุเรมาสู้ยิ่งได้เสียรอยที่แทนดูมีดมีดกันมาตัวรู้ลูกเว็บพิสิมีอันนี้ดูยาวลาจ้าดีทุกคนมาตัวรู้เรามาแต่ตัวเด็กกันพี่ช่วยช่วยเนี่ยมีอะไรอย่างวุ่นวายวุ่นวายท่าตัวไม่มีผิวลีกาเสียรอยจีอา อยู่ที่จ้าวิปปิ้งก็รอดไปพ่อแม่ปี๋ตบีดอกูมันไม่มีดอกบุลาปี๋ลงเกลือเต็มบัวตะคุ้งสีก้าเชื่อเปล่ากระดิ่งตะคุ้งท่าเก็บบุหรี่ปี๋มาส่งอินได้เสียรอยจีมาเบื้องต้นมีตะขามาตะยอยทุ่งแดงดอกเสาตีนสกัดจ้าคิดตามยาเมื่อเต็มอันอตัวอีเสียรอยมาเช็คเช็คเมื่อตะมารีวันจ้าก้าอยากคัดเต็มเสงูเลี้ยนาสันสิจิไลตัวมาเป็น เปลี่ยนเลยวิไม่อยากลากันดีอ๋อมาไม่บีดกามาลีการเล่นนี่ไงมาเปลี่ยนส่งสีกันอยากให้บีบอโน่ไก่แต่กามาลีอัลลูซานาชีอะชอบเดินไปดูกระดิ่งกระดิ่งสีกันเลยอะไรกูยิ้มไปอะมาบอกกูเจ้าจีลาบาร์เลยพี่อะโอ้ยยังบอกว่าดูดงกันรอแน่นด้วยเยอะนะพี่สิริกู สาวเช้าเขียบบุบาร์เลยทำเป็นเมลเล่ลูดังกุยโน่ไม่อยากเก็บบาบูพี่อะคุณใจมารอแต่บิดออกมาใจใส่ใจลูดังกุยอยากเก็บบาบีพี่อะท่าเจ้าเสียรอพี่อะสิโก้ยาวลาเขียบบาบีพี่อะทุกข์มาส่งยินได้เสียรอพี่อะจิกะของตัวนี้นี่เปลี่ยนเปลี่ยนจีจีเย่ตาสุยินผมมุ่งจะคู่ดอกดีชาเอา เมียลีเม่แต่ก็มาลีนี่อามาโรลูกาโยแต่พอตูขึ้นผิวเยล่ะมาบ้าพี่อาลงเลยแต่เบลโรมาเย่แต่บอสันนันเน่แต่แท้ๆบ้าพี่อาลูลูจริงๆไหมขึ้นผิวจ้าบาร์เลยพี่อาไก่เขาบีลีด่าสุยแต่ก็มาลีบ้าสิ่งสิ่งอะไรสุราตาเปียกเว่ ที่รู้ว่าพี่อาเสียงกูมีก้าปวดท้องสิริดอจีมาอพูนักกัดไทยเด็กเจ้าเต็มประเดี๋ยวด้วยเนี่ยเชิดหน้าพี่สิริกูลูแรงจะมาเลยพี่อาน่าตะขาเชื่อเป็นด้วยสัสสปูโซกิจาร์เลยไต่พี่อาจะสูเลยลูจะมาดีเลยเอรีไต่พี่อาจีตรียมต้องบูจังสาวจีจะสาวเลยลูแรงจะมาเลยพี่อาอย่าเสียงวุ้นส่วนเนี่ย กามาลีกาปวดท้องพยาธิเรื่องลูดันปูโซมีสิ่งเดียวกูมาส่งยินได้เสียรอจีอาตีชาจ้าเช่าเต็นท์ไปนับปีเดเบโรกาลูดาสินส์ลูดาปวามิโอเนสียรอจีเนตูลูดันจะมาเลยพี่อาท่าเป็นเมฆแค่นี้ละกาเสียรอเนตูเชนตัวเอปีลูดันกุยยาบุสุรากาเลอพยอลเลยเดล่าและด้วยมาแค่แค่มูเรชิบาเลยพี่อาไปลูกจ้อง พ่อมึงเนี่ยดูเช่นตัวเอ๋บีมาลูดันนายมาเลยแต่ก็มาลีเอ๋พ่อมึงน้ำเลยไหนมูพี่นี่เด้แม่บ้าพี่อาเสียรอจีเอ๋ตีละกงแต่มาลีกงปีนยากงด้วยกะยังมีมาลูนาเจ้าแต่เบลอมาลูเน่เพลูมาเชลูมีอ้าวกว่าจะลูลาบาร์เลยพี่อาไก่ด่าสุยแต่ก็มาลีเอ๋ลูจีเลยเอาเมียทำยอดว่าเอาพ่อมึงเนี่ยเลย ลูร้านลูยาเอาไปลูซีเรียมาเลยแต่ก็มาลีอย่าเสียงวุ้นส่งเนี่ยแต่ก็มาลีมาคิดตามยาเมียลูไม่อายุแข็งก็เส้นใจหนีไปอาจารย์จ้ามาเสียรู้อาทุจ้าจ้าเช่าเต็นไรดีแต่พี่ดอกูขึ้นผิวเปียบาพี่อาเสียรู้จีก้าแต่พี่ดอกไม่เล็กเลี้ยงกูสู้กันท้าเปียบาพี่อาเสียรู้จีเจ้าเลยยาโตทุ่งแสนดีเช่าเต็นสกัดจ้ามาส่งเสียรู้จีเอ็นโอทวีวีตัวไป
အဲ့ဒီလိုဆရာတော်ကြီးရဲ့လက်နဲ့တပည့်တော်မရဲ့လက်ကိုဆုပ်ကိုင်ထားပြီးအတူရှင်တွဲလှူဒန်းမှသာတပည့်တော်မရဲ့အလှူဒါနာကြီးအောင်မြင်ပြီးမြောက်မှာမို့ဒီတစ်ခုကိုတော့မဖြစ်မနေကုညီကယ်မပေးတော်မူပါဗျာမစိုးရင်တိုက်ဆရာတော်ကြီးမှာဂရိစကားပေးထားပြီးဖြစ်သဖြင့်မြာဇင်းအောင်တကမာလေးဤထူးခြားသောအစီအစဉ်ကိုသဘောတူလက်ခံလိုက်သည်နှင့်သူရှိမှတကမာလေး၃ယောက်တို့မှရုတ်တရက်အခိုးအငွေ့များချားတွင်ထူးဆန်းစွာပျောက်ကွယ်သွားကြပါတော့သည်မြာနန်းတွင်နေဘိုးတထောင်ဖျားမှထူးခြားဆန်းကျင်ဖြစ်ရများဤတို့ဖြင့်မစိုးရင်တိုက်ဆရာတော်ကြီးမှာနိုင်ငံတော်အကြီးအကဲများနှင့်ဘိုးတထောင်ဖျားခောပကအဖွဲ့အားကြိုတင်အကြောင်းကြားကမရယာမရန်ကုန်သို့ယထာနှင့်ကြွလန်းလာခဲ့သည်ဆရာတော်ကြီးကိုယ်တိုင်ဘိုးတော်ဘုရားသူလာရောက်တူလန်းမည်ဖြစ်သည်ဖြင့်ထိုချိန်ကဘိုးတော်ဂောဘကဥက္ကဋ္ဌဖြစ်သည့်စာဦးတွင်ကိုယ်တိုင်အချိန်ခက်စီစဉ်ကြိုဆိုကြပါသည်အချိန်ကနာနဲ့6နာရီနေရာကဘိုးတော်စီရီတော်နာနဲ့5နာရီ30နာရီကလေးကဘိုးတော်ဘုရား၌ကြိုတင်ဆောင်ကြိုနေသူများမှာစာဦးတွင်စစ်ပက်အရာရှိတူဖြစ်သူတွန်တင်းလှထွန်းနှင့်စာရေးဆရာရွှေစွန်ညိုနှင့်ဂောဘကအဖွဲ့ဝင်များဖြစ်ကြပါသည်ထို့ပြင်အထင်ကရမမီတော်မစိုးရင်တိုက်ဆရာတော်ကြီးကိုယ်တိုင်လှူဒန်းမိတဲ့တွင်ကြောင့်တွင်သာဆရာများနှင့်တွင်တော်များလည်းကြိုတီး၍ရောက်ရှိနေကြပါ၏ချိန်ဆိုထားသောနာနဲ့6နာရီတိတိအချိန်မှာတော့ဘုဒ္ဓတော်ဘုရားရှိသူအနဲ့ရောင်အော့စတင်ကားလေးတစ်စီးဆိုက်ရောက်လာသည်ကားကားဖွင့်၍ဆင်းလာသည့်မယုံကြည်နိုင်ပွဲထူးဆန်းလာသောမြင်ကွင်းကြောင့်ကြိုးဆိုနေသူအားလုံးနှင့်တွင်တော်များပါမင်းသက်အံ့ဩသွားကြသည်ဟုတ်သည်ပရိသတ်အားလုံးအံ့အားသည့်မင်းသက်သွားကြခြင်းမှာမစိုးရင်တိုက်သည့်ဆရာတော်ကြီးကလွန်စွာချောမောလှပါသောမြာစင်းရောင်မင်းသမီးလေး၏လက်ကိုကင်ဆွဲ၍ကားပေါ်မှဆင်းလာခြင်းကြောင့်ပင်သည်စာဦးတွင်ကိုယ်တိုင်ဆရာတော်ကြီးဤသို့တိုးဝင်ချီးကပ်ခါဘယ်ဘလို့ဖြစ်တာလဲဖေဟာဆရာတော်ဘယ်နဲ့ကြောင့်တက္ကမတယောက်ရဲ့လက်ကိုဆွဲကင်ထားရတာလဲဖေဟာဒါလုံးဝမသိနေရတဲ့ကိစ္စပါဗျာမျက်စီမျက်နာပြက်လျက်စာဦးတွင်ကဆရာတော်ကြီးအားတိုးတိုးကြိတ်ကြိတ်ရှောက်တင်လိုက်သည်ဟုတ်တယ်တကားသွင်းမာတုကာမတယောက်ရဲ့လက်ကိုမကင်သိမ့်မှန်းငါသိတာဗောဒါပေမဲ့တစ်ခါတာမန်လူသားတွေမသိနိုင်မမြင်နိုင်မမိနိုင်တဲ့ကိစ္စရက်တွေကြောင်းမလွဲတာပဲပါဝင်ပတ်သက်နေရတာတကားသွင်းရေမှန်ပါဗျာတပည့်တော်ကနားလေပေးနိုင်ပေမဲ့ပတ်ဝန်းကျင်မှာပိသက်တွေနဲ့သတင်းတောက်တွေကလည်းအများကြီးပါဗျာဒီသတင်းမျိုးသာသူတို့ကြောင့်ပြန့်နှံ့သွားခဲ့မယ်ဆိုရင်စာဦးသွင်းစကားတွန့်တက်လာမှုကြောင့်ဆရာတော်ကြီးကိုယ်တိုင်စကားစာကိုဖြတ်ချလိုက်ပြီးခက်ပြက်ပြက်ပင်မိတ်ကြားလိုက်တော့သည်အေးလေဒါဆိုရင်လေရှိသေးတော့တကားသွင်းငါတို့လာချင်းကတော့ကောင်းသောလာချင်းပဲလေဟောဒီဘိုးဆောင်ဖျားမှာကျောက်တံဗရမ ्या တွေနဲ့ယန္တနာပစ္စည်းတွေကိုလှူဒန်းကြမယ်ဆိုတဲ့စိတ်ကလေးကိုနှလုံးသွင်းပြီးရောက်လာခဲ့ကြတာပဲလေဒါကိုမှဟိုလိုဖြစ်နေလို့ဒီလိုဖြစ်နေလို့ဆိုပြီးလှူဒန်းခွင့်မရဘူးလက်သက်မခံနိုင်ဘူးဆိုရင်လေတခြားနေရာတစ်ခုခုမှာပဲသွားပြီးလှူလိုက်တော့မယ်တကားသွင်းရေရုပ်တရက်အစီအစဉ်ပြောင်းကလက်ထွက်ရန်ဟန်ပြုတ်နေသည့်ဆရာတော်ကြီးကြောင့်စာဦးတွင်နှင့်ဂောပကာများထိတ်ထိတ်ဖြားဖြားဖြစ်သွားကြသည်ဟိုအဲ့ဒါလိုသဘောမျိုးမဟုတ်ပါဘူးခင်ဗျာအရှင်ဖရာရဲ့အလူတော်ကြီးကိုတပည့်တော်တို့ကဝမ်းပန်းတသာလက်ခံကျူးလွားတယ်ခင်ဗျာဂန္ဓကုတိတိုက်ခဲကြွပါခင်ဗျာထိုအခါမစိုးရင်တိုက်ဆရာတော်ကြီးကမြာသိန်းအောင်မင်းသမီးလေး၏လက်ကိုဆုပ်ကိုင်ကရင်မြင်တော်ရှိဂန္ဓကုတိတိုက်အတွင်းသို့ကြွလန်းဝင်ရောက်သွားပါတော့သည်ဝိုင်းအောင်ကြည့်ရှုနေကြသောပရိသတ်များအလယ်မှာထူးဆန်းအံ့ဩဖွယ်ရာမယုံကြည်နိုင်ပွဲမြင်ကွင်းကိုသတင်းတော်များနှင့်ဓာတ်ပုံဆရာများကမလွတ်တမ်းအမိယရယူနေကြပါတော့သည်မယုံဘူးဆိုတာမကြုံဘူးသေးလို့ပါအလူကအခမ်းနာဇပွဲပေါ်မှာတော့အလျား6လက်မအနံ4လက်မနဲ့ဒု3လက်မကရှိသောယရနာတိတာလေးတစ်လုံးနဲ့ကျေးသွန်းတိုက်ဖျားတဆူတို့ကနေရာယူဆံပယ်လျက်စာဦးတွင်နှင့်ဂောဘကများကဂုံပြုတ်မှတ်တမ်းနှင့်အလူခံဖြတ်ပိုင်းတွင်အလူရှင်မြေရေးမှန်ရန်ဆရာတော်ကြီးထံခွင့်
会本来呀。啊嘿嘿，你家哦，你路啊，俺路人那么不，这个东西好一个，俺都没道理。闽南人路人那喏，爱咋讲，俺路线你呀嘛，闽南人路他，隔壁马站里一百把这个东西。都说没毛病了，我所以在下罗几年，培养大一个嘛哩，闽南人路嘛，不得当培养几啊。住了个现在也不开个人的家庭。都没问过来这人到面个这么背没那盆这人都点了眼转根本让没得骗骗的没呀没真的也顾你家吧。这人到这个后面那个他帮你家你家比这个嘛理解他家里都是阿楼都是楼你家呗理。谁是人家家吧这边地段嘞，谁多个要么你玩那边？闽南那个小罗子，谁不办多个？没有时间，老李去小他来一马。阿龙身边多把笔，这边罗罗给啥嘞？后面比苗多把笔撇。哎，大叔爷嘞，今年有没有新加坡的干嘛利息？谁的比你好？单跑你抓偏，不得让偏子啊！那谁卡罗比克罗来加比？干的累死都，小人拿给家的。下午的呢，哥们个朋友，奥斯汀刚离尼提来把布扫家的。突然外面下了几个，开始看人们西边，卡出来把朋友别的看到看人，路线马里闽南人的多，先转移他来把。下午的阿嘞，这个人比比下了几个，可罗人嘛，那个蛮的家伙被来的。过这一年，我们那边少得意，当时不收账啊，搞得干的，年月被米多白。嘿哦，不收账年把多白，我看啥子？队长，少得嘛，搞得干个变敷衍，年内的对当时不收账个，谢谢你变透的。头脑下罗啊，老几都是来先，下罗个来看到看蛮个差个，对的个也少得那个手感员都是来白。干的干的呢？哥们个，不会问阿龙，怎么穿那家比？路亚穿那比家巴的贵？比的是呢，比种巴的皮呀。小罗子啊，那是个罗比的呢。这个大一个，路线马里面人为啊，少段那是也进来骑马罗。好，好，好，面人为路线马里，别搞多少了皮呀？少段，退来我等几个。那偏马边，哈个呢出家那边，面楼面边，表姐大伯伊，退了那家美女的哥不个屋看子，上午对我，我收银在下楼几个，一见着进来比马。阿路见面难为个，我洗脚不哩，路大阿对呢，碰不见那不行，看那边先对比那关，下个他个啦苦着，都给啥比苗奥面多路。都那样都变多皮薄，这个东西当得呀嘛？建立你的面了，第六个啥牛的，就对那样麻烦哩。哦，俺那啥都看，俺那大巴拉侬。不收银台，下楼梯，单位个这个收银的，那样奥斯汀家里个维度毛呢，这块多巴着的。干了嘛来嘛咯，三五吨的药，没有进来买。毕业三年长，面对俺屋里细女婿。培呀，这带来的姑，这看面没酒母的，没有男子呀，毕业级的苦，哪个来就对个呀吧啦。面对俺屋眉毛尖一开的三五吨长度，对的比面，别乱拉腰，靠俺妈这里问哪个比？弟嘛，得查哪趟家人，没有阿龙些嘛，路大的要对呢。一人拿笔写的，拿笔留人多的，带男性，免男女，带男性，免男女的挂，底下来了。哈，我跟他几个，俺们每个人有八张，带男性，免男女的，底下表奶奶的，先别吧。哈，没有俺路线嘛人，谁阿罗呢？都对的，干部得多的，路线每个人啊，啊酷，干部嘛没写了不离，谁阿罗一表达干部，都给啥比多路。带男我变哪里的？哎啦，带男性，你还男女的哩？
ก็บอกว่าอุกราจีสาวตัวนี้จะกล้าเจ้าก็บอกว่าพ่อตามก้าวัยหกจีนี้จ้าตัวปริศนาบ้าที่เล่นเอาตัวจ้าบารอดีไม่ยอมจีนายพ่อยาทุ่งเส้นลาดตัวแต่เนี่ยเสียงมีนั่นเลยถึงก็เช็ดเช็ดมีเปลี่ยนเนี่ยเจ้าจ้าตัวบารอดีแต่เราไม่ได้รับองค์เสียงมีก็เลยทุ่งเส้นนั้นเปลี่ยนเส้นสามยาเลยเมียนซงเทตุนพ่อเปียนนั่นเอง โจ้จ้าจ้าดีตัวทูจ้าดีมาตัวรู้ใจกูจ้าตัวรับปู่มีอารมณ์มาเพลงก็ได้รู้เรื่องว่ามาบอกไปแต่คู่มาเจอเพียวเกิดตัวจริงอ่ะไม่ยอมจีนนายบอยไปรีบปุ๊บสาจะบอกเป็นดีทูจ้าสังเกตุพี่เอ็มยาเจ้ามีนั่นเรื่องก็ยอมจีกูเกิดจ้าตัวมีปู่มีพี่ลาบีแต่นั่นเสียงมีนั่นเรื่องหัวโตคงจะเรื่องอ่ะไม่มาบีแต่นั่นเรียดามก้าไอ้นี่จีน ท้ายนี้ที่อยู่ในเงี้ยที่ได้เพียงเนี่ยเจ้าจ้าตัวบาดอีอีทุกปีอย่างกูมีผู้ที่ทำพิยาสิมีนั่นเลยพิยาเจ้าต้องดูจีด้วยนี่ยามมาเปียเราไว้ทุกทุกแต่จูเพียดูมีนี่สีกาลีสีบาดอีมีนั่นเลยนักชี้ยาเก่าเชียนเส้นสิมีนั่นเลยสุดท้ายทุกจ้าสังเกตีปานมีเชียนมีอุตมีจีดีแต่ในเส้นเส้น ปูมีสั่นสั่นภาษาทำไมยาดูมีอันนี้พี่ดีลากันดีมั้งเขาทำไมเด็กๆเป็นมีมาพี่ยันน้ำมีพี่โตบุกเข้ามีมาตรีดีไม่พ้นลาดีลูตาเสียสิเดียวเป็นพี่ป้าดีบุกเข้ามีเจ้าเรื่องตัดที่อุจฉาดานี่มีเงินพี่ดูเส้นสวัสดิ์ตัวอีตัวมาตอนนั้นแค่รู้มาเจ้ากูอยากเช่าคุณเนี่ยดีเจมาละนั่นเส้นนี่เส้นนี้ตอนนี้เช่าเสียสิคุณเนี่ยพี่ดูลาสันกูเย่ เนเน่งานอะไรนี่เตะยี่เตะเชนัยทุกจ้าตัววิธีตานไม่ทุ่มยานี่ไม่พ้นลาตัวต้องมีเจรนาลีพิธีมีนั่นเรื่องกูไม่พ้นจริงเลยกางเกงนี่เชิงคำหูเลียเป็นเลียนเรื่องมีตัววิ่งเลขาเลียกางเกงนี่มีจีจ้าตัวเล็กแต่ที่นี่ไม่พ้นสิ่งเรื่องกูดูจ้าจ้าไปไม่ต้องเรียนปาร์ตี้ไม่นักกูยิบไปท่าตัวตัวมีตัวจ้าอย่างที่หูสู้จ้าไป ทุกเดือนแต่ทุกนั้นไม่ทุ่มยานี่ไม่พ้นลากันเดี๋ยวมีนั่นเหรอก็เว้นสิ่งการละกันเลยมีเงินพี่ดูตอนนั้นแค่เดียวไอ้แม่นั้นไม่ทุ่มยาพี่จะรู้แก่พี่มาดีกูเชื่อใจจะมาเลยฮอร์รี่ก็เว้นยากเลยกันตั้งอารมณ์เลยซาจินเซมิชิตีเวทดูเบ้แต่ตลอดซาจินเนี่ยมีเดชินเราพี่เอเอจันเจเน่ไปดีเลยเซ่พี่ แต่ยาปาวานาลีเบความยาจีนี่มีเด็กกูเชื่อใจโอ้ยแม่เด็กเขาเนี่ยกิสาเป็นแม่เนี่ยใช่พี่มโนนี่ด้วยแม่เนี่ยลูกจีน่ะแม่เนี่ยลูกยิ่งพอดียินดีเรื่องน่ารู้ด้วยกูยุ่งใส่เนี่ยพี่เป็นแม่ยี่กูเชื่อนาการเลยไอ้น้องแต่เด็กคนนี้จะมาปัตมาอุ้งคู่เป็นสองท่าดีเห็นวิลลี่เนี่ยชื่อสิ่งนี้แม่เนี่ยตีช้าจ้า เจ้าเอาเมียเกิดผีราชินกองโตยินดีเยรนาบ้าหูมาถึงยงจีกาเลี้ยมีอันเดียวสโลพี่อ๋อชวนจีนูเกจายาดีมาหูปาลาทุกเกิดทุกจามูปาวเนตระบุสองเกิดยินดีเยรนาลีกูเมงลานนันเนคเนเดจีเดจีนุเอาเมียว่ามวยปาลาเกบีมันนั่นหูเรือรูเบนามีเปเกดีมันนั่นสกัดพี่อ๋อเรศยุเอกเรขาเบนแต่ช้าโต คลิกเงี้ยมีอันนี้ย่อๆนนนมันนี่เว้ตัวอื่นเหรอไอ้เจ้าสัตว์ที่เดินนี่เลยสิทีทุกอย่างที่มาเชื่อเรื่องนั้นลงมาไม่ทราบเว้ที่เว้ยมีอันนี้ตาสาตาวเลยสิทีนั่นโอ้โหบุมันนั่นลีกาสวยๆมีอันนี้ติดเนี่ยใช่ๆเป็นตาวตรงเลยสิทีแต่คุณต้องสังเกตหน้าเว้ตอนนั้นแค่เดียวไอ้ยาท่านนายคงเอาป้ายไอ้เปียวไอ้หมอจ้าเก็บมาดิไอ้เมื่อเทือนเว้ยเว็บผิวสินเจนี่ ตัวเราเนี่ยพูดเดียวเสียวสีลาบีเฮ้แม่น่ะเนี่ยกูมวยอะไรตั้มมีเลี้ยกูเดี๋ยวจะจ้ากยุ้ยใส่กูเอร่าตั้มมีเนี่ยกลิ่นหอมผู้ตาดนับยุ้ยแม่ปาร์มิชันตั้มมีโน่มาบอกจ้าเนี่ยตั้มมีเลี้ยนนามีกูเลยมีอันนั้นเวลูอันนี้แม่ข่อยยามเอ้ทุกจ้าตัวเอ็มเจ้าตัวนี้แค่พี่คนนี้แลนดูลากันดี
ထိုကြောင့်ကိုလျောက်ကြားဖြစ်သူကိုချမ်းသာပြောပြခဲ့ပြီးသမီးလေးဤနမီကိုလည်းမြန်နန်းနွယ်ဟုအမည်ပေးလိုက်သည်တိုက်ဆိုင်မူလားထူကြမှုလီလားမသိသမီးလေးအားမြန်နန်းနွယ်ဟုကေမုတ်တအမည်မဲ့ခေါ်ပြီးနောက်ပိုင်းကြောက်တွင်းများမှအောင်ကြောက်များထွက်ရှိကစီးပွားဥစ္စာမှလည်းဒီရီလာတိုးတက်ကြီးပွားလာခဲ့သည်မြန်နန်းနွယ်လေးငါးနှစ်သမီးအရွယ်တွင်ပတိကိုစတင်၍စိတ်သည်သာသနာပြုမိသူမှုလီလားမသိ ငယ်ရွယ်နဲ့ပင်ဘာသာရေးပတ်တွင်ပျော်မွေ့ခဲ့သည်မြန်နန်းရွယ်ကိုမိုးကုတ်မြို့မှာပင်ပညာသင်ကြားစေခဲ့သည်ထူးခြားသောပါရမီအခမ်းနှင့်ဉာဏ်ရည်ထက်မြက်သူဖြစ်သည်ဖြင့်15နှစ်သမီးအရွယ်နှင့်ထက်တန်းပညာရပ်ကိုကောင်းစွာအောင်မြင်ခဲ့ပါ၏ဤသည်မှာထူးခြားလာသောပါရမီရှင်မာလီမြန်နန်းရွယ်၏မိုးကုတ်မြို့မှာတရေတည်ခဲ့သောပထမအရွယ်၏နိဒန်းအစပင်ဖြစ်ပါတော့သည် မြန်နန်းຫນွေဤဒုတိယဘဝခီးနေတဲ့ပညာရေးနဲ့သမီးရဲ့ရှေးရေးကြောင့်သာသမီးကိုတပြေးချားကိုလှုပ်ရတာအမိကတော့သမီးလေးကိုတစလီမှစိတ်မချနိုင်ဘူးသမီးရဲ့အော်မိမိကလည်းအထိန်တော်ကြီးမိမိဆိုလဲသမီးနဲ့အတူလိုက်မှာပဲဟာဘာဖြစ်လို့စိတ်ပူနေရမှာလဲမိမိရဲ့အိန္ဒိယနိုင်ငံတွင် တက္ကသိုလ်ပညာရမြဆက်လက်တင်းယူရန်တွားရောက်မိသမီးလေးမြန်နန်းတွေအားမိခင်ကြီးကစိတ်မချစွာပြောဆိုနေခြင်းဖြစ်သည်ဟွေမနန်းကလည်းပညာသင်သွားမယ်သမီးလေးကိုစိတ်မကောင်းဘာတွေပြောနေတာလဲစိတ်ချလက်ချနဲ့ကိုလုပ်ရမယ်အလုပ်ကသာဖြောင်ဖြောင်တန်တန်လုပ်ဖခင်ကြီးအားပေးစကားအဆုံးမှာတော့မြန်နန်းတွေမှာမိဘနှစ်ပါးကိုနှုတ်ဆက်ကြတော့ကအထင်းတော်ဒေါ်စောနန်းနဲ့အတူလေရင်ပေါ်သို့တက်သွားပါတော့သည
kwe kwa jime. Mido bhe pisi, priyantama ne, mire titui nijia du miyamu. Si naga pinya yini, piti nga, ati twacha yami, maho pala. India nengenwe, takdo pinya yane, si chai pala ya takugu, miyananwe ti yu lila, si bu gedi. Tafadwile, ala di che miyanae, India logi pinya ya miyagu le, saruji tiyao tema, tin cha ke bian bai. Ito pi, ngane ke ancha, ท่องกูอ่ะนั่นเสียช่างกูเนี่ยยังมาหรออินเดียนั่งเงี้ยมาวิจารณ์พวกกูยังสิ่งก็มีมีมาพิจารณาเกี่ยวกับตัวดีเจ้าดูเองตัวที่ตัววันนี้ตัวมีพวกยาพิจารณาเอาเสบ่ช่วยช่อปีช่วยวายเอาตายยี่ช่วงเลยตัวมีวัสดุเนี่ยมีดูแลเงี้ยมาจีสุลาอ๋อหน้าจีนั่นหน้านี้ดีแต่นั่นเสียเยอะสิมีอันนั้นเลยหน้าอุตริงจังโมกุมิว คงที่ยี่สิบแต่วันนี้ลูกเบลลูเอียมยาจ้าด้วยชิดูเขียนดูลูกยินดูมียากะไว้ไว้เลยเนี่ยดีมาหูปลาละกูจำได้แต่ไม่รู้เป็นยังไงส่งอยู่เอลี่เลสีดูติดต่อได้ตุ๊ดเดียวยังเลยไอ้น้องยัตตาอยู่เป็นยังมาคำมูลายเองก้าวหน้าบ่มันนายทำไมแต่ไม่ก็ไอ้น้องตามวิบมาใส่มาเหมือนจ้าละเปล่าเลยได้ก้าวจะขากันเนี่ย เงี้ยสันนิดาเป็นหัวหน้าเขาที่แต่ไม่ยอมยันนั่นเว้ยมาชี้ยี่ไอ้น้องยี่เป็ดเว้ยใส่หมวกซาเป้ภาษาญี่ปุ่นน่ะใส่เนื้อเลี้ยสังเวียนนิดลูตัวอีอุลีรออุกันตานี่ล็อกอีปีนยาเยี่ยมยากุเล่ลีลาไล่ซาเลียสิทีอุลีรออุกันมาเล่เดี๋ยวปีมาจิตุมาจากน่ะเจ้ายังเวทวายเดี๋ยวปีนยาชินิมยานี่ด้วยส่งอ่ะล็อกอีปีนยาเยี่ยมยากุนั่นเชิงว่าเดี๋ยวอยู่เต็มยาเขตุเพี้ยไป สายวิญญาณตัดปัญญาโลกเลยนานาโยบายตัดปัญญาเรื่องก็โลกีปัญญาเป็นสัญญาณมาเมียนส่งปัญญาเยอะดีเว้ยทุกมาเลยอะไรเจ้าตาดนาพิมพ์ไหมทุกมาเลยจ้ะน่าเสียหันตาเรื่องนี้จอร์ลวานัยบุที่โลกีปัญญาเยอะดีกูเลยเต็มใจไปนี่แล้วอีโดพี่เมียนนั่นเวทียาวกูเลยพิจารณาเนี่ยเนี่ยแค่แค่ลาดอโลกีปัญญาเยี่ยมยากูสายวิญญาณ ที่อยู่แต่ไม่เอาลากันดีมีอันนั้นเว้ยมาที่ละตมารีปีนี้ปีจงดูที่อยากพิบีงงงอยู่อย่างนี้ลอกีแต่ปีนี้มีอะไรก็นั่นแหละจวนจีนตะเกิดดูสิ่งหุ่นยังขวัดแต่นานาอยู่เพียงแต่ยูเรนนั่นเว้ยปีนี้ยังมีอะไรเสียดสูพิลลากันบ้างดีมีอะไรอย่างมินดมีมีอันนั้นเว้ยตาดนาพิวขี้
ချိန်ကာလကတပြည့်ပြည့်ကုန်ဆုံးလာခဲ့သည်မုဂုမြို့တွင်ပင်အခြေကျနေထိုင်ရင်းမြန်နန်းတွင်အသက်35နှစ်ပြည့်သည့်အချိန်1942ခုနှစ်ဒုတိယကမ္ဘာစစ်အရေးငွေများရှက်သန်းစာပြူလာချိန်မှာတော့မြန်နန်းတွင်တယောက်ထူးခြားသောအိမ်မက်တစ်ခုကိုမြင်မက်ခဲ့သည်အိမ်မက်ထဲတွင်သူတော်စင်အဖိုးတို့ဘာကမြန်နန်းတွင်အားခေါ်ဆောင်လျက်ရွှေရောင်တဝင်းဝင်းနှင့်တင့်တယ်တပ်ပယ်လာသောဇေဒီတစုအားဖူးမြော်စေသည်သမီးတော်လေးမြန်နန်းတွင်သာသနာပြုဖို့အချိန်တန်ပြီအဲ့ဒါကြောင့်သမီးတော်လေးရန်ကုန်မြို့ကိုရွှေပြောင်းနေထိုင်ရမယ်ပြီးရင်ဘဝအဆက်ဆက်ကပဋ္ဌာန်းသက်ဖြစ်ခဲ့ဘူးတဲ့ဟောဒီဘုရားထောင်ဇေဒီတော်မှာအဋ္ဌံဝင်စုတောင်းပြီးသာသနာပြုပြီးတော့သမီးတော်ဤသို့ဖြင့်မြန်နန်းွယ်တို့မိသားစုမှာသူတော်စင်ကြီးမိမာချက်ဖြင့်ရန်ကုန်မြို့သို့ပြောင်းရွှေ့လာခဲ့ကြသည်ထို့နောက်အိမ်မက်ရသာသနာပြုဖို့နေပြည်ဖြစ်သည့်တစ်ချိန်သောဘဝများစွာကပါရမီဆက်ပဋ္ဌာန်းဆက်ဖြစ်ခဲ့ပြီးသောဘုရားထောင်ဖျားဤတွင်နေတလုံးဝယ်ယူနေထိုင်ခဲ့သည်မိဘနှစ်ပါးကလည်းလိမ္မာရေးချရှိသလောက်ကောင်းကျိုးများစွာပြီးသောသမီးရောမြန်နန်းတွေအတွက်ဆယ်သက်စားမကုန်သောစီးစိမ်ချမ်းသာဟုသမျှပုံဝေါ်ပြည့်ထားခဲ့သည်မဟုတ်ပါလားသို့သောဘာသာရေးနှင့်အလူဒါနတွင်စေစနာတရာကြီးသလောက်ကိုပိုင်သုံးဆွဲရာတွင်မူစီးစနစ်ရှိသောမြန်နန်းတွေမှသွားလာရေးအတွက်အော့စတင်ကားလေးတစ်စီးနှင့်အနီးပတ်ဝန်းကျင်တွင်အလွယ်တကူသွားလာလွယ်ကူစေရန်ရထလုံးတစ်စီးကိုသာဝယ်ယူခဲ့ပါ၏ထူးခြားမှုမှာဗုဒ္ဓတောင်ဘုရားသူတွားရောက်ဖူးမြော်တိုင်းမြန်နန်းတွင်မှာမြာစင်းရောင်ထက်အောင်ဝတ်ဆင်လေးရှိခြင်းပဲဖြူဝေးဝတ်မတော်အသားရည်နှင့်အစင်းရောင်ဝတ်စုံကိုဝတ်ဆင်ထားသည့်မြန်နန်းတွင်မှာနတ်သမီးတစ်ပါးနှင့်လွန်စွာချောမောလှပတင့်တယ်နေပါသည်မြန်နန်းတွင်ခုံတရင်ပို့၍ပြည့်နှင့်ကြော်ကြားသွားစေသည့်နောက်ထပ်ဂမ်မရဆန်းဆန်းဖြစ်ရဆန်းကြီးတစ်ခုကတော့တစ်ခုသောညနေတွင်ပေါ်ပေါက်လာခဲ့ပြန်ပါဖြစ်ပုံမှာညနေတိုင်းဘုရားတော်ဘုရားသူအမြဲလာရောက်လိရှိသောမြန်နန်းတွင်မှာထိုနေ့ညနေကရထလုံးမစီးပဲတဦးရဲလမ်းလျှောက်လာခဲ့ပြီထိုအချိန်ကဘုရားတော်ဘုရားလမ်းဘက်တွင်ညနေပိုင်း၌အမောင်အိတ်ကြကလူသူအမြဲကင်းရှင်းပါလက်နေသည်တိပရိတ်တစ်ခုအောက်သို့ရောက်တွင်မြန်နန်းတွင်ရှိသူလူရဲကား၃ယောက်ကရှေ့မှဖြတ်ပိတ်ဟန်တားလာသည်ဟေးရောက်တဲ့နေရာမှာငြိမ်ငြိမ်လေးရပ်လိုက်စမ်းမင်းကလေးအော်မေတော့မကြံနဲ့ရုတ်တရက်မှုမြန်နန်းတွေထိတ်လန့်သွားပါ၏ဓမြောင်းကိုင်းလူရဲကားနှစ်ယောက်ကမြန်နန်းတွေဤတစ်ဖက်တစ်ချက်တွင်ရက်လိုက်သည်အဲ့ဒါလူလိမ္မာမပေါ့မင်းမချောလေးရဲ့ရှင်ရှင်တို့ဘသူတွေလဲကျမကဖျားမာလာပြီးအဋိဌံဝင်တာကိုမနှောက်ရှက်ကြပါနဲ့ဟိုးဟိုးလက်စားတတော့ငါတို့ကသူတော်ကောင်းမလေးနဲ့တွေ့နေတာပဲကိုဟာဟာကဲကြာပါလေကွာကမာလေးကိုချုပ်ထားလိုက်ကြစမ်းရှေ့မှာပည့်ရထားသည့်ခေါင်းဆောင်လူရဲငါးကမြန်နန်းတွေအားချုပ်နှောင်ထားရန်အမိတ်ပေးရင်ရှေ့သို့တိုးဝင်လာခဲ့သည်ဘေးတစ်ဖက်တစ်ချက်မှဓမြောင်ကိုင်းလူရဲငါးနှစ်ယောက်ကလည်းမြန်နန်းတွေအားချုပ်နှောင်ရန်ဟန်ပြင်လိုက်စဉ်ရုတ်တရက်မယုံနိုင်စရာမြင်ဝင်းတစ်ခုကဖြစ်ပေါ်လာပါ၏မြန်နန်းတွေသုံးမောလှပါသောခန္ဓာကိုယ်မှာမြူကိုမြူဝိများထွက်ပေါ်လာပြီးဒေါသမီးလျံတဝင်းဝင်းနှင့်အပြင်းကြီးများထောင်နေသည့်ကြီးမားလာသောငကားကြီးနှစ်ကောင်ထွက်လာသည်ကိုထိတ်လန့်တကြားအံ့ဩစွာမြင်တွေ့လိုက်ကြ။အမလေးအာငကားကြီးငကားကြီးတွေငကားကြီးကမေုံကြီးနိုင်ပွဲရာသွေးပြက်ခြောက်ချားပွေမြေဝင်းကြောင့်ဓမ္မလူရန်ကား၃ယောက်မှတုံတုံရည်ရည်ဖြင့်မြန်နန်းတွေအားဒူးထောက်တောင်းမန်ကထိုနေရာမှကြောက်လန့်တကြားထွက်ပြေးသွားကြပါတော့သည်။ထိုကဲ့သို့ဂမ်မီယဆန်းဆန်းထိတ်လန့်ခြောက်ခြားပွေရာဖြစ်ရတဲ့တင်းကရန်ကုန်တမျိုးလုံးသို့တော်မီလောင်တကဲ့သို့ပြက်နဲ့သွားခဲ့ရာမှမြတ်သိအောင်မင်းသမီးမြန်နန်းတွေဤခုံတင်းကပို၍ကြော်ကြားလာခဲ့ပါတော့သည်မြတ်သိအောင်မင်းသမီးမြန်နန်းတွေဤသာသနာပြုခရီးတကယ်တော့မြန်နန်းတွေသည်လောကီပညာရများကိုကျွမ်းကျင်စွာတက်မြောက်ယုံမြမကရှင်းဘဝပဋ္ဌာန်းဆက်ကြောင့်လဲမမြင်နိုင်သည့်အဆောက်အအုံများနှင့်တကူတိတိဒူးများကိုပိုင်ဆိုင်ထားသည့်ပါရမီရှင်တယောက်လည်းဖြစ်သည်သို့သောမြန်နန်းတွင်သည်ထိုအစွမ်းတတ္တိများကိုလိုအပ်သည့်အချိန်တွင်သာအသုံးပြုပြီး
ตามมันมีดมีดูพี่เนี่ยนะเตรียมไทยได้แทนวันเย็นได้ไทยลากันไปทีอีโดพี่เจ้าบ้านสุยันข้าดีแต่จะมูลาบิญญาเตรียมเรื่องยันนั่นเรื่องเดียวคงเอาป้ายเอ็มโมจ้าตัวกี้ยาเอ็มเอเทือดูเพราะว่าเขามาดีมามีเยาว์สีลาจับปีมาเลยที่เขาโอ้ดาวพี่อามาได้แทนวันบีมีมาลีดูเนี่ยตีท้าสีจ่าเด็ดได้ ยี่มาเป็นเนี่ยมาเพลย์ลี่ดูเอเดนเนี่ยมาเนี่ยตีเจ้าสาวเสรีเป็นตัวรีอยู่บินที่เซาจันนี่ตาตาหน้าพี่จะไม่ลีมาหรอเนี่ยนั่นเรื่องมาว่าเขามาที่มาหรอเมียอีเสนาใจตาตาหน้าพี่ยันเล็กแค่ตัวตู่ใจตุ่มพี่ว่าเขามาที่มาหรอเรื่องเมียเอตาลูกคนเมียก็เสียใจเวลาจะนั่นจะเลี้ยงที่ใจเป็ดเด็กแค่ตัวบาดเจ็บทุนเอามาหรอเนี่ยนั่นเรื่องเดียว เจ้าหนุ่มเชื่อมีวันนับป้าขึ้นไปก็ตอนนี้เจ้าแก่ยามาปีตอนนั้นเดียร์ดูอดีตเดียร์มีอะไรเสรีไปทุ่มยาผิวเปลี่ยนที่เสาเชนยืนยิ้มยามาตู้พอดูแลเชนซาโตตอนนั้นพี่ลุงยามาโก้กูเลยได้แทนวันเว่ลูกแก่สาวเยลี่ดีทุ่มเชนยามาในงานอีกแก่ยามามาจูจูนักขันยานีเชนด้วยใจเอาลากันดีเท็ดถ้าท้องกูอยากเลี้ยงเสกูเนี่ย นับไปมาหรอยามาปีถึงเงียบมิวโรยังงูมิวจิมาสิบปีแทนติเงียบปียังงูจะมิวโรนี่บ้าบ่งเจ๊แข็งยามีเจ้าไม่พอยาสัวยศนาโดสิบปีเนี่ยเอาด้วยตอนนั้นตัวมีพี่ดีโอ้ที่เขาใจดีสิโรจิมาพิวจ้าเปียสียามีดีมีนั้นเวคมียาสิริโรจิเปียสียามกูยินดีเจ้าก็สวัสดียินสุดท้ายมุดคู่กูพิวไล่ดี แต่เดียวเสสเพราะว่าเสสก็ประทานสตรีกูตั้งแต่สุดท้ายมาเลยฮอร์รี่พิจารณาพิจิตรเลยปวดท้องสิริโรจิโกเปลี่ยนเลยที่เสาเตะเฉยมาอเมียส่งมาดีลูนันไหนเนี่ยลูกเชนเดียวพี่ยาบาซิลูสุดท้ายมาเลยจะนู้ยเจนซีเอาเมียไว้วงกุญย์เสาเสาเปียจ้าบ้าเนี่ยนั่นเวทีเอาเงี้ยเจนตีเดสะ พ่อเกรงก้าสาวที่เกิดตัวถ้าหน้าตีลาภาวนาเช่นเช่นอาตุมุมยาได้แทนองค์เจียมยากูที่สาสูแต่งเด็กเกจิจังลีลาตัวมาอีบอกว่าเสสก้าทุกเกิดตัวปารมีจังลีลามาตีกูต้องการจังลีอารุได้เส้นลาดตัวนี้เรื่องตัวมาเองดูมีตัวมีเนื้อยาวลากันดีตาดนาด้วยจูกูอาตุนี่เดปารมีเช่นมีเสียงมีนมีเลโก จมารุนี่มากูได้ลายกรอดาบ้าจีบิวจัลเล็กแฮมบีอมารุลูชิยาต้องพิวบ้าเช่นเอ้าพ่อยาเบ้ตุมาจะเจ็ดข้ามยามาดีไม่มีบุตรดีมานูกาอันนี้เอากรีบาไอคลีนี่พี่เจ้าเดินมาเรียนยามยากูยานันเวลูชิยาต้องพิวไหนเป้เอ็ดนีบาจีบิโกยานันเวมาเอ้าไม่มูลีสกับพี่ยัน นู้สูนี่ได้มาเป็นทุ่งเส้นนี้มาหน้าอุมาเมียนนั่นเวียนู้เสกโรก้าทักขวาตัวจ้าบารอดีปวดท้องพยายามได้กามาจีเมียนนั่นเวียเมียนนั่นเวียมาตู้ที่สาสูใจเด็กเกิดตัวสนับพี่เมียเขยพี่พิจิตรพี่ล้วนสว่างจีนน่ะอายาลีสิทธิ์ดารีอาลุงฮะตมิลีบอกว่าเสสก้าประทานเสอะไรกันนี่เนี่ย และสิบว่ามาจริงๆอาทุกเรื่องฐานะตีละภาวนาจูเซดีบอกเว้ยพากันที่อุเชนได้สักสองมากูนายุมาตาปีตัวมาลูชิอาต้องอยู่ยังกระโดดเกิดตัวช่วยเว้ยเจ้าตันประเดี๋ยวมีอาลุงกูปวดท้องสีดอมยาจีจ้วยลูแดงไหลดีทุกเกิดตัวจีเมียดีลูรอเจ้าตะคิดเว้ยเดี๋ยวตาปอบเอาดีสีดอปาริมิเชมาลีมีอาเนนเว้ยลูกงดเรียนจีดี ยามาในงานด้วยจอจ้าตัวบาดอดีมีอันนั้นเลยตัวไหนไม่มีในนั้นตาตาหน้าผิวเรื่องเงี้ยมาทุ่มยานี่ยัดแต่มาตัวดีเว้ยทั้งกูยังอาเซงอากูเนี่ยเจนไรล่ะเสียเย่ทั้งตัวนั้นเสียชอบกูเนี่ยพี่อาดูลาบีเสนีนี่เนี่ยลีนายเชนเว้ยตัวไปเซนดี้ช่วยงูยันนับพิสิมยานี่ดูเสนูรอดสุกุลเลยปวดท้องสิริโรมาเป็นดูแดงเก็บยามาอีตัวเสนูรอกูมูเจนี่เชนที่ได้
ဘုဒ္ဓထောင်ဇေယျတော်မြတ်ကြီးတွင်ဖူးတွေ့နိုင်ပါသည်စစ်ကြီးပြီးသွားချိန်မှာတော့တစ်ချိန်ကမင်းတို့မင်းကြီးကိုးကွယ်ခဲ့သောနန်းဦးစင်းနုတော်ကိုဗြိတိရှက်ဘုရင်မကြီးအဲလစ်ဘက်ထံမှအစိုးရအကူအညီဖြင့်ဘုဒ္ဓထောင်ဇေယျတော်သို့ပြန်လည်၍ပင့်ဆောင်ခဲ့သည်ဤသို့ဖြင့်ဂောပကဥက္ကဋ္ဌစာဦးတွင်နှင့်ဂောပကလူကြီးများကလူရှင်မာလေးမြန်နန်းတွင်နှင့်စုံတွေ့ကနန်းဦးစင်းနုတော်ထားရှိပူဇော်ရန်တိုင်ပင်ကြသည်ဒီလိုရှိရဲ့ဇေယျတော်ကြီးစစ်ကာလဘုံနံထိမှန်ခံရစဉ်ကပြူကြပျက်စီးနေတဲ့အပြက်အစည်းတွေကြားကအကောင်းပဂရိအတိုင်းမပြက်မယွင်းပဲကြံခဲ့တဲ့ဆံတော်သုံးစုကိုကျုပ်တို့ထိမ့်သိမ်းစောက်ရှောက်ထားတာရှိရဲ့ဟုတ်ပြီလေအဲ့ဒီဆံတော်သုံးစုနဲ့နန်းဦးဇေယျကြီးထားရှိရေးမှာဘလို့သက်ဆိုင်ပါလဲဥက္ကဋ္ဌကြီးကျုပ်စိတ်ကူးကတော့ဆန်တော်သုံးစုနဲ့အတူရှေဟောင်းနန်းဦးရုပ်ပွားတော်ကိုအများပြည်သူများကြီးညိုတရာပွားနိုင်အောင်ဘုရားထောင်ဖျားပြတိုက်မှာအပူဇော်ခံထားခြင်းနဲ့အဲ့ဒါကတဘာဝကြတယ်လို့ဖျားဘူးဧည့်သည်တွေလည်းကြီးညိုပူဇော်ခွင့်ရလို့ကျမလည်းသဘောကျပါတယ်ဥက္ကဋ္ဌကြီးစာဦးသည်အစည်းအဝေးကိုဂောပကအချို့ကဘဝင်မချကန့်ကွက်ကြသည်သူတို့ကဆန်တော်သုံးစုကိုထာပနာရင်ထဲကပူဇော်ခြင်းကြသည်ထို့သောနောက်ဆုံးမှာတော့စာဦးသွင်းကန့်ကွက်မှုကြောင့်ထာပနာထဲတွင်ပူဇော်မှုစီစဉ်ပယ်ဖျက်သွားခဲ့သည်ဖြင့်ယခုအချိန်ထိဆန်တော်သုံးစုကိုပြလိုက်ခန်းတွင်မြတ်ဝါထင်ထင်ပူဇော်ကြည်ညိုခွင့်ရခဲ့ကြသည်မဟုတ်ပါလားမြန်နန်းတွင်မှသာသနာပြုလုပ်ငန်းများတွင်စိတ်နှစ်လျက်စင်စစ်မပြတ်လှုပ်ဆောင်နေခဲ့ရမှတနေ့တွင်ဦးလေးဥက္ကန္တာကတတိပေးစကားဆိုလာခဲ့သည်သမီးရေသာသနာပြုလုပ်ငန်းတွေမှာပဲအာယုံထားပြီးလောက်ကင်နေတော့သမီးရေဆန္ဒတခုကြံနေသေးတာမေ့နေတယ်ထင်နေသမီးမမေ့ပါဘူးဦးလေးရေအဲ့ဒီခရီးစဉ်သွားဖို့အတွက်သမီးရဲ့ကျန်းမာရေးနဲ့ချိန်ညှိနေလို့ပါဦးလေးအချိန်ကလူကိုမဆောင်ဘူးသမီးသမီးလှုပ်ဆရာရှိတာတွေကိုအများဆုံးစီစဉ်ဆောင်ရွက်ပြီးတော့ဤသို့ဖြင့်ဦးလေးဥက္ကန္တာ၏သတိပေးမှုသူမ၏နောက်ဆုံးဆန္ဒဖြစ်သောဗုဒ္ဓဂါယဘုရားဖူးခီးစေကိုမိဘများနှင့်တိုင်ပင်ကအကောင့်ထဲပေါ်ပါတော့သည်မြတ်စွာဘုရားရှင်ပွင့်ထွန်းပေါ်ပေါက်ရာဗုဒ္ဓဂါယသို့မြန်နန်းတွင်တို့မိသားစုဘုရားဖူးရောက်စီလာကြပြီမြန်နန်းတွင်၏အဋ္ဌထံအတိုင်းဗုဒ္ဓဂါယတွင်28ရက်တိတိနေထိုင်ပြီးလှဲ့လေပူဇော်ခဲ့ပါ၏ထို့သောမြန်နန်းຫນွေလေး၏ဇမ္မာယိဖြစ်သည့်ပန်းနာယိတဲ့ယောဂါကမသက်သာသဖြင့်ဒိဋ္ဌ28ရက်ပြည့်သည့်နေ့ဗုဒ္ဓဂါယဘုရားဖူးခီးစဉ်အဆုံးသတ်ကရန်ကုန်သို့ပြန်လာခဲ့ပါတော့သည်ရန်ကုန်မြို့ရောက်တော့ဘုဒ္ဓထောင်ဘုရားသို့ပင်အချိန်မှန်မရောက်နိုင်သဖြင့်နေမှာပင်တရားထိုင်တရားမှတ်ဖြင့်သက်သာစွာနေထိုင်ခဲ့သည်မိဘများကငွေကြေးတက်နိုင်သူများပြီးပြီးသမီးလေးမြန်နန်းတွေဤပန်းနာရင်ကျက်ယောဂါကိုအထူးကုဆရာဝန်ကြီးများနဲ့ကုသသည့်တိုင်မသက်သာပဲယောဂါပို၍ပင်တိုးလာခဲ့ပါ၏နောက်ဆုံးမြန်နန်းတွေကိုယ်တိုင်သူဤတင်ဆရာလည်းဖြစ်ဦးလေးတော်လည်းဖြစ်သည့်ဦးလေးဥက္ကန္တာနဲ့တိုင်ပင်ဆွေးနွေးတော်သည်ကဲသမီးဆန္ဒရှိရာကိုသာပြောပါဦးလေးအလုံးစီစဉ်ပေးပါမယ်ဦးလေးတော်ဤစကားကြောင့်မြန်နန်းတွေရဲ့ရဲ့မြပြုံးလိုက်ပြီးတည်ငြိမ်စွာပင်စကားဖွင့်ဟလာသည်အခုဆိုရင်တမီးအသက်50ကျော်လာပြီတမီးခံစားနေရတဲ့ဝေဒနာကိုတမီးပဲသိတယ်တမီးအဖြစ်ချင်းဆုံးဆန္ဒကတော့တမီးဝင်သက်စပြီးဖြစ်တည်တဲ့နေရာနဲ့ထွက်သက်ချုပ်ငိမ့်တဲ့နေရာဟာတနေရာတည်းတစ်ထက်သေးပဲဖြစ်ချင်ပါတယ်ဦးလေးတမီးတမျှချစ်ရသောတူမလေးမြန်နန်းတွေဤစကားအထိပယ်ကိုဥက္ကန္တာနားလည်လိုက်ပါ၏ထို့ကြောင့်မိဘနှစ်ပါးဖြစ်သည့်ဦးချမ်းသာနှင့်ဒေါ်နန်းခဲတို့အားအတိပေးတိုင်ပင်က1956ခုနှစ်စံမိုင်းတွင်ဇာတိချက်ကျွေးမွေးရမည်ဖြစ်သောမိုးခုတ်မြို့သို့ပြန်လာခဲ့ကြသည်ပါရမီရှင်တိုက်ကမှမြန်နန်းတွင်မှဘဝအဆက်ဆက်ကပင်သာသနာပြုခဲ့ပါသောဘုရောင်စီတော်မြတ်ကြီးအားရည်စူးရည်မှန်း၍နှုတ်ဆက်ကြောခဲ့ပါတော့သည်မြန်နန်းတွင်နောက်ဆုံးခရီးနှင့်သမိုင်းနီတန်းအဖွင့်
Sari Chajui, Weyami, Tomaho, Wente Sati, Piti Ladi Nia, Tomaho, Bogo Miedi, Parmi Shimali, Mianenwea, E Chen Ritwiswa, Juzu Nibai. We went like Kelly Shido, Levi Yui Tize Muja, Leon Rancho, the Pegu, Pin Sin Jippa Libi, Tida Sanga in Buama, then Nade Jo Chinti, Pieta Lagayado. To my Tadana Piu, Kilian Yongu, Mianenwe, Nulo, Brillo, Senza, Sinji, Nebidi. To my Jong Piu, Wa Sesama, Patanset, Neromia, Nigo Monomamia, Seadamamiani, Drisunga, Tadana Piuke, Yagetalo. Tama Ludamia, Matina, Mamian ID. Doki, Wiza, Siaroji, the Papiato. Masoi died, Siarojia Luda, Twinne, Quindonga. Put it on the Yogi night to the Washin to a Ludanke Buddhi Mahopala. Tomiane Makadi, a machine to Rosin Yitavai Lanyo Piatamu. Say I let you, Ulelet or Sati Ugan Tai, Wisam Hedi Pina Yamia. Say we need a tap. Nana Yopia, a tamiapi, thousand up you keys in Dreamer. No shit, see Damiagule, Shinley, Pesha, Nagati. Cho Suyabamu, to my boa Seseka. Jinjan Atu Kedo, Parmi Swapile, Midu to Utiomia, Do Night Mami Nadi, Aludana Miaswa Pin, Tadana Pune Gedima, Do Mai Lu Sana, Jiwe Jamia, Pizu Omi Bibio Tihu, Yoga Widena Kanzani Yadi Jama, Mianenwe, Trikaka, Senza, Sinjin Midi. Mianenwe Mobu to Yoshi Labi, to Nikan Tamini Ti, Do Mai Yoga Widena Ga, Tata Pyogini Mishi, Poida. So you are lage body. Mianenwema, to my no song chain tea dine, within our jama, dea shuma poye, a tea trigo, pinyane kaka, de diago, shin sang getty. Idopie, the tongue goya, asa conacune, February la, to my attack, asa tenet remove, Miazay on minimile call, pea like amaji, Mianenwe dea, banna jin jet, within our nebe. We tattoo Satin Pitia, Sati Chetui, Moku Mianipe, Tratatu Choninga, Pawa Demelundu, Piao Shui, Guelo, Tuava Lido di Amaro Mianen Rene, now set Dre Madamia. Di Pipia Drigaro, Jagabi bought the Mie, Dabi me, Tuja San Jebi, Mionji Nanzia, Gamia Sansan, Pietrine, Tadana Pugere, Barui Shimali, Amaro. Mianenwe garo, the kima de yao, shasha papa, popo kere, illusion, pia diagamaji de yao poque. Doso mianwe, piopia nidi, amaro mianenwe, tuja sanjedo, poa sajande, simio niwe nidi, nanyma, jaku mabe, pianle yi, a ti, wen la gedi. Daso yin, amaro mianenwe ha, tuja de parami tuduine, pizong de. Ludasa City of Bono Dolly. Oh, Bellumia, Mila Dalet the Mie, Pioame Sui, Tangua Chause Gunema, Wigere, Amaro Mianenweha, the Tangua Gogunema, Wipwagere, Utante Donnegi the Lu, the Tangua Sanga Gunema, Wipwake Jare, Lulae Bitu Gaji, Bojo Ansane, Saisia Maji, Dokim Yuchi to Tele, Amaro Mianenweka. ကိုးနှစ်လောက်ကြီးတယ်တမီးလေးတမီးလေးနားလဲအောင်ပြောပြရရင်အမတော်မြန်နန်းတွေကွယ်လွန်ပြီးနောက်ပိုင်း1996ခုနှစ်လောက်မှာမြန်နန်းတွေတမိုင်းကိုရေးသားပြုစုခဲ့တဲ့စာရေးဆရာကြီးအောင်စုရှင်ဦးအောင်စုကအမတော်မြန်နန်းတွေရဲ့ပုံတူရုပ်တူကိုတိတ်တဆိတ်ထုလုပ်စီခဲ့တယ်လေသူ့ရဲ့ရွယ်ချက်ကတော့အလှရှင်ဖျားတိုင်ကမာကြီးတယောက်အနေနဲ့ ตุโกไรหลุดแท้เกเรพุทธเจ้าพญาจีกูจีญูสวาผู้เหมี่ยวณีเดป่งลีเป้บ่กวยยุทธุลีปี้ตวาดอพุทธเจ้าพญายีเมนดอมาท้าสีหน่ายบ่อวาระสติยะเสียรอจีโกบ้าท่านกะนี่ขึ้นปุจเจยายุเกตี้เดลีเอรี่นอกมาดออมะรอมญาณนั้นเหรอฮะโมกุ่งมาสิจาเดตุ้ยเสวยรอมิ้วดอริโกไอ้แมเป้บี้พุทธเจ้าพญามาลาบี้ผู้เหมี่ยว
လှူဒန်းကြဖို့ဖိတ်ခေါ်ခဲ့သည်ဝါရင်းကာလတွင်ဆိုရင်အမတော်မြနန်းရွယ်ကိုသီလရှင်ဝတ်စုံပြောင်းလဲဝတ်ဆင်ပြီးဥပုပ်တည်စောက်တည်စေခဲ့သလိုဝါပကာလတွင်မှာတော့မင်းသမီးတစ်ပါးလိုတိုင်နှန်းရှင်မာလီလိုမြစိမ်းရောင်ဝတ်စုံလေးကိုပြန်လဲစင်မြန်းပေးကြရတယ်တမီးရေနောက်ပိုင်းမှာတော့အမတော်မြနန်းတွင်ရဲ့မတ်တရက်ပုံတော်ရုပ်ထုတွေကိုဘကိုးတိုင်းဒေသကြီးပြည်မြို့တစ်ဖက်ကမ်းမှာရှိတဲ့ရွှေဘုံသာမုဏိဖျားဝင်းနဲ့ရန်ကုန်တိုင်းဒေသကြီးတန်လျင်မြို့နယ်တဲကအောင်စီတော်ဓမ္မတိုက်တဦးကျောင်းတိုက်တွေထဲမှာလည်းထုလုပ်ထားတာတွေ့ရတယ်စိတ်ရှည်လက်ရှည်ရှင်းပြရင်ဒေါ်စောမြနယ်မှာအမတော်မြနန်းတွင်ဤသမိုင်းဇလန်းကိုအဆုံးသတ်လိုက်ပါ၏မိတို့ပင်ဖြစ်စေထူးခြားဖြစ်စဉ်များနှင့်ဂမ်ဘီယာဆန်းဆန်းပေါ်ပေါက်လာသည့်မြစင်းရောင်မင်းသမီးခေါ်ပါရမီရှင်မာလီအမတော်မြန်နှန်းတွေကွယ်လွန်သွားခဲ့သည့်တိုင်နောက်ဆက်တွဲများကမဆုံးနိုင်သေးပါဗုဒ္ဓဘာသာယုံကြည်ကိုးကွယ်မှုများအရသတ္တဝါတို့တည်လွန်ခဲ့လျင်မလွဲမသွေရောက်ရမည်နေရာဌာန30ဘုံရှိသည်ဟုမှတ်ယူထားကြသည်၎င်းတို့မှာပြမဘုံ20နတ်ပြည်6ထပ်လူဘုံ2ဘုံအပယ်4ဘုံတို့ဖြစ်ကြသည်ဟုဆိုထားပါ၏ထို့သို့သော31ဘုံတွင်ဖျားဒါဟိကာမကြီးမြန်နန်းတွင်အနေဖြင့်မိသူသောဘုံဘဝတွင်ရောက်ရှိနေကြောင်းကိုမိသူမြတ်တည်ကြားပြောနိုင်သူမရှိခဲ့ပါတချို့ယုံကြည်ကိုးကွယ်သူများကလက်ပညာများနှင့်အခါချင်းယကြည်ညာများ၌မြန်နန်းတွင်ဤဖျားကျောင်းဆောင်တော်ကြီးတဲတွင်မြစင်းအောင်ဝတ်စုံနှင့်သောမောလှပါသောမိမပြူတူသွာလာလှူရှားနေသည်ကိုတွေ့မြင်ကြရသည်ဟုဆိုတကဲ့သို့ဘိုးတထောင်ဇေဒီတော်ကြီးတွင်လည်းညဘက်များတွင်လွန်စွာသောမောလှပါသောကြီးညိုပွေရာကောင်းသောတီလာရှိကြီးတပါပန်းရေချမ်းကတ်လူနေသည်ကိုလည်းမြင်တွေ့ရသည်ဟုဆိုကြသည်ကြားခဲ့ပါပြီယခုအချိန်မှာတော့ဘိုးတထောင်ဖျားရှိမြန်နှန်းတွင်ဖျားကျောင်းဆောင်နှင့်အမတော်မြန်နှန်းတွင်ရုတ်ထုရှိတွင်များပြားလာသောကရောပွဲများနှင့်ယုံကြည်ကိုးကွယ်သူများကနေညာမပြတ်စီကားလျက်စူတောင်းရပ်ဖတ်တန်တညာညာကျေးစီတန်တဝေဝေနှင့်အမြပေးဝေတန်လေးများကိုအလူရှင်ဖျားဒါဟိကာမကြီးအမတော်မြန်နှန်းတွေတယောက်တိနိုင်မြင်နိုင်ကြားနိုင်ပါစီဟုသာစူတောင်းလိုက်ပါတော့သည်သာဓုသာ